စကားနိုင်တဲ့တာကြီးရမပင်ခရင်အတွက်မှာအော်တိုဝါလာ၄ရက်နေ့ကပို့တွေ့လူနာ9ယောက်ထပ်မံတိုးလာကရဲဝင်နဲ့3ယောက်နဲ့ဆင်းရဲရွယ်ကလေးငယ်တယောက်ပါဝင်လာပြီးကလေးကရဲဝင်တန်းရဲ့မိသားစုဝင်လို့ရမပင်မြို့နယ်တိုင်းဒေသကြီးတက်လွတ်တော်ကိုယ်စားလှယ်ဒေါက်ခင်နှင်းကြီးကပြောပါတယ်ထပ်တိုးပို့တွေ့လူနာ9ယောက်ဟာကွာရန်တင်းထားရှိတဲ့သူတွေဖြစ်ပါတယ်ရမပင်ခရင်အတွက်မှာအော်တိုဝါလာ၄